ကျမ်းမြောက်ကတိုက်ပွဲတွေအပေါ်တရုတ်နိုင်ငံကဘယ်လိုရှိနေ30ပြည်နယ်ပေါ့ဆ ्याम အမြင်30ပြည်နယ်ပြည်မှာလေဆ ्याम โอ้ดูรู้ชื่อเลยเปียโหติยุพี่เนี่ยโหตรุ๊เนี่ยပြောဆိုချက်ကတော့ไอ้นี่ปอเนาะไอ้ออกโทเบอร์29เนี่ยนี่ญาตินี่ใบมาตรุ๊หลุดได้ตะรินษาရှင်เล็บบ่ปอตรุ๊ติยุနိုင်ငံญาติฐานะနေ့စဉ်หลุดได้ตะรินษาရှင်เล็บมาတော့ไอ้ပြောยี้สุขွင့်ရှိသူမျိုးသမီးอ่ะပြောသွားတာတော့ตรุ๊ရဲ့เนษတ်มาตนัตตันนี่เปลี่ยนมาถั่วสิจิมูเด้ไอ้นี่แบบมาเงินๆชัญญะเอชัญญะแม่ရှိสิจินเด้เออดิสิทธิ์ตัดเนี่ยอซูอ่ะဘိုးစစ်တပ်နဲ့ဒီနေဆက်မှာရှိတဲ့အဖွဲ့တွေအကြအဲဟိုနေတွေးဆောင်ဆွေးနွေးအဖြေရှာပြီးတော့အေးစစ်စစ်ဆွေးနွေးစီခြင်းတယ်လို့အဲ့လိုပြောသွားတာပဲဟုတ်ကဲ့ဆရာမဒီတရုတ်မြန်မာနယ်စပ်မှာမတည်ငြိမ်မှုတွေဖြစ်နေပြီပဲဒီတစ်ချိန်မှာတရုတ်ကအရင်တုန်းကလိုမျိုးအပူတပင်းနဲ့နှစ်ဖက်တိုက်ပွဲရပ်ဖို့ကိုတိုက်တိုက်တုံတုံလုပ်တာမျိုးတွေမတွေ့ရဘူးလို့သုံးသပ်တဲ့သူတွေတချို့ကလည်းပြောဆိုကြတာရှိတော့လीဒီတစ်ချိန်ရှမ်းမြောက်အရင်မှာတရုတ်ရဲ့ချင်းကပုံကအရင်ကာလနဲ့ကိုကြတာမျိုးရှိပါသလားဆရာမ။ तू ကတော့အဲ့ဒီဟာ तू မူကတော့တောင်းလျှောက်အဲ့လိုပဲပြောနေပါလေ။နှစ်ဖက်သစလုံးထိမ့်သိမ့်သိမ့်သိမ့်လောက်ကြဖို့နှစ်ဖက်သစလုံးအဲ့ဒီဘယ်လိုကောင်မလဲတတ်နိုင်ရင်တတ်နိုင်သမျှငင်းငင်းကြညာဆွေးနွေးပြီးအဖြေရှာဖို့ဆိုတော့တောင်းလျှောက်ပြောနေတာပါ။ဟိုတုန်းကလည်းပြောတယ်။ဒါပေမဲ့ဟိုတုန်းကမပြင်းထန်လားဒီလိုဖြစ်တယ်ဗျာ။ဟို2015 2019ဟိုနင်းပြူတုန်းကအဲ့ဒီကလေကိုကန်တိုက်ပွဲတွေပြန်ဖြစ်တာအောင်နော်အဲ့ဒီကတရုတ်ကတော်တော်ကိုပြင်းပြင်းထန်ထန်ပြောရတာအကြောင်းရှိတယ်ဗျဘာဖြစ်လို့လဲဆိုတော့အဲ့ဒီကဟိုစစ်တပ်ကကိုကန်ဘက်ကဝင်းကူတိုက်ပြီးတော့ကိုကန်ဆိုတာဟိုအဲ့ဒီဟိုနင်းဘက်ကပေါ့နော်အဲ့ဒီအခုတိုက်တဲ့တော်လှန်ရေးတပ်ဖွဲ့ကမဟုတ်ဘူးဟိုငကိုရှိတဲ့လူတွေဘက်ကဝင်းတိုက်ပြီးတော့သူတို့ရှေ့ကအမြောက်ဆန်တွေကတရုတ်ပြည်တဲ့ကြတယ်ဗျတရုတ်ပြည်တဲ့ကြတဲ့အခါကျတော့တရုတ်ပြည်မှာတယောက်နှစ်ယောက်သေးတယ်ထင်တယ်အဲ့ဒါတရုတ်ကသူ့ပြည်သူတွေကအယမ်းစိတ်ဆိုးတယ်လေအစိုးရကိုအဲ့ဒါကြောင့်မလို့အစိုးရအဲ့ကာလတုန်းကတော်တော်ကိုပြင်းပြင်းထန်ထန်ပြောတာအမှန်ပဲပြင်းထန်ပြင်းပြင်းထန်ထန်ပြောရုံမကဘူးတရုတ်စစ်တပ်ကြီးတက်လုံးကိုအဲ့နယ်ဇက်ကိုချထားပေးပြီးတော့နောက်တစ်ခါကျွန်တော်တို့နေမြေတဲ့ကိုအဲ့လိုလက်နက်တွေကြလာရင်တော့ဘယ်အဖွဲ့ရပဲကြလာကြတာသူတို့တဲကြီးမခံဘူးလို့ပြောတာပြောတယ်အဲ့ဒါလောက်ကိုပြင်းထန်တာဟုတ်တယ်အရင်တော့လောက်မပြင်းထန်တာအဲ့ဒါကြောင့်ဟုတ်ကဲ့ဆရာမဒီညီနောင်မာမိတ်တုံးပိုးကတေးအုပ်နဲ့နီးကပ်တဲ့ဆက်ဆံမှုတွေရှိနေတော့လေဒီတစ်ချိန်ချမ်းလောက်စစ်စရေးဖြစ်လာတာကတေးအုပ်ဘက်ကမီးစိမ်းကြလို့ဖြစ်တာတာလို့ပြောသူကြတာတွေလည်းရှိသူစက်ကောင်စီ lobby တချို့ကလည်းစမ်းတော့တိုက်ပွဲတွေရဲ့နောက်ွယ်မှာပြည်ဦးနိုင်ငံပါတီတယ်လို့ဆိုဆွဲပြောထုတ်တာတည်းရှိတော့လေဒီအပေါ်ဆရာမဘယ်လိုသုံးသပ်ရှုမြင်လိမ့်ပါကလဲဆရာမ။အော်အဲ့ဒါစစ် lobby တွေကအခုမှပြောတာမင်းအွန်လိုင်းကအစိုးရတွေကသွားပြောပြီးပြီးရုရှားကိုတို့တကယ်တော့တို့အနေနဲ့အင်မန်စိတ်ကောင်းစင်တာကောင်းနဲ့ငြိမ်းချမ်းရေးရဖို့လုပ်နေတာတဲ့အိန္ဒိနာချင်းနိုင်ငံကြီးတစ်ခုကမြှောက်ပေးနေလို့ဒါကြောင့်မလို့ငြိမ်းချမ်းရေးမရနိုင်ပါတဲ့အလကားပြောတာခင်ဗျစဉ်းစားကြည့်ဗမာပြည်ရဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေကိုကြည့်စမ်းပါအောင်နာဝတနာဖာအပြစ်ခတ်ရစေးဆိုပြီးလုပ်တယ်18ဖွဲ့လို့ပြောတယ်ဘိုကင်းညွန့်ကြွားကြွားနေတာအဲ18ဖွဲ့ကိုခင်ဗျမြောက်ပိုင်းမှာသူတေးထားပြီးတော့တောင်ပိုင်းမှာခင်ဗျ KNU ကိုဖို့ဖို့ညံ့ညက်ကြအောင်ခြေဖြစ်တာလေမြန်ကြီးငူဆရာတော်တို့ဘာလို့ခမမကြဘူးဘူးလားပြီးတော့မှအဲ့ဒီမှာခြေပြီး KNU အစိတ်စိတ်အမောမောကွဲသွားပြီးမှ KI ကိုပြန်တိုက်တာအဲ့တော့ဒီဟိုနည်းနေရလေခမအရင်အပြစ်ခတ်ရစအခုကိုကန့်ကိစ္စလဲဒီဘိုခင်ညွန့်တို့စွားခဲ့တာပဲတကယ်တော့အခုကိုကန့်တက်အခုအစ်စ်ပြန်ဝင်တဲ့မြောက်ပိုင်းနဲ့အစ်စ်ပြန်ဝင်တဲ့ကိုကန့်တက်ကအရင်တော့ကကျမတို့ဘကဘာနေပထမဦးဆုံးခွဲထွက်သွားတဲ့တက်အဲ့တော့ဗိုလ်ခင်ညွန့်တို့ကအဲဥပုံကြားစင်းကိုကိုကအမျိုးသားခေါင်းဆောင်ကြီးဆိုပြီးအကြီးအကျယ်ဖူးဖူးမှုတ်ထားတာ။နောက်သူတို့လုတ်ခိုင်းတဲ့နေကြားဆောင်တက်မလုတ်တဲ့အခါကျတော့အဲ့ကိုကန်တက်ကအပိုင်းပိုင်းအပြက်ပြက်ကွဲအောင်လုတ်ပြီးတော့မှဖုံကြားစင်းတို့ကိုမောင်းထုတ်လိုက်တာ။အခုပြန်တိုက်တဲ့ကမှဖုံကြားစင်းကတော့ကွယ်လွန်သွားရှာပြီ။သူ့သားအကြီးကတတ်မှုအဖြစ်ပြန်ပါပြီးသူတို့ဒေတာကိုသူတို့ကသူတို့ပြန်တိုက်တာ။2015 2019တိုက်တုန်းကတော့စစ်တပ်ကဝင်ပါပေးတယ်ဗမာစစ်တပ်ကအခုဒီကောင်တွေကမထိနဲ့ထိတာနဲ့ပြေးတာလေအခုဒီဘက်ကလည်းကိုကန်တပ်ကလည်းအခုကမြောက်ပိုင်းအဖွဲ့အားလုံး PDF တွေရောအဲတခြားအဖွဲ့တွေရောအကုန်လုံးစုပြီးတော့မှတကယ်ကိုပြင်ဆင်ပြီးမှကောင်းကောင်းပြင်ဆင်ပြီးမှတိုက်တာသူတို့ငိုကနေဒေသကိုသူတို့ပြန်ဟွန်းနေပြတာပဲအခုစစ်လော်ဘီတွေပြောတာသူတို့သူတို့ရဲ့မကောင်းတဲ့အကျင့်တွေမကောင်းတဲ့ဟွန်းနေနေသူတို့ငြင်းငြင်းရေးမရနိုင်တာသူတို့အပြစ်မဟုတ်ပါဘူးတရုတ်ကြောင့်ပါလို့
ပုံကျင်လို့ပြောတဲ့ကိစ္စဗမာပြည်မှာလေကျွန်မခင်ဗျားကိုပြောမယ်ဗမာပြည်မှာဒီဆင့်အာဏာရှင်စနစ်ကဗမာပြည်ရဲ့ဒုက္ခဖုံဖုံရဲ့မြစ်ဖျားအဲမြစ်ဖျားခံတာအဲ့တော့ဗမာပြည်မှာတကယ်ပဲငြိမ်းချမ်းရင်တကယ်ပဲအဲဖွံ့ဖြိုးတိုးတက်ခြင်းဒီဆင့်အာဏာရှင်စနစ်မရှိမှဖြစ်မယ်ဘသူတိုက်တိုက်ကျွန်မတို့ကတော့ထောက်ခံတယ်ဟုတ်ကဲ့ဆရာမလက်ရှိတဲ့ကိုဆိုရနဲ့စက်ကောင်စီဂျာဆက်ဆံရေးရလဲအရင်တော့မစောဖွေပဲအခုတိတိဖြစ်နေတဲ့လို့တော်လို့ရနိုင်မလားဆရာမလက်ရှိမှာကာဝေးဝင်ကြီးဒီစစ်ကောင်စီကာဝေးဝင်ကြီးဒုတိယဗိုလ်ချုပ်ကြီးတင်အောင်ဆန်းဆိုလဲတရုတ်ဘက်ကစစ်တပ်အကြီးအကဲတွေကိုလိုက်တွေ့ပြီးချင်းကနေတာမျိုးတွေရှိနေတော့စစ်တပ်ဘက်ကဒီစစ်ကောင်စီဘက်ကတရုတ်နဲ့ဆက်ဆံရေးပြန်ကောင်းဖို့ကြိုးစားနေတယ်လို့ပြောလို့ရနိုင်မလားဆရာမအတရုတ်မှာခင်ဗျာစဉ်းစားအပြုတ်ရမယ်လေဒီစစ်ကောင်စီမှာအားကိုးစရာတရုတ်ပဲရှိတာသူလိုက်ရတော့မှာပေါ့ဘယ်တက်နိုင်မလဲခင်ဗျာရုရှားကလည်းသူ့ဒုက္ခတွေနဲ့သူပထမိန်မနိုင်ပေါ်ဝါမနိုင်ဖြစ်နေတဲ့ကိစ္စဘာသူ့ကူနိုင်မလဲအဓိကကူမှာတရုတ်ပဲကူမှာလေကြောင့်တရုတ်ကိုသူပြန်ကတ်နေရတာပေါ့အရင်တော့ကခင်ဗျာရလိမ့်မလားလို့မင်းအောင်လိုက်ရုရှားသွားပြီးတရုတ်အကြောင်းသွားပြီးချနေသေးတာပဲအခုကြတော့ဘာမှမတက်နိုင်လို့တရုတ်ဖက်ပြန်လိုက်လာတာတိရုကလည်းသူ့မူနဲ့သူပဲလေသူပြောမှာပဲအဲဒေတာအဲလူတွေနဲ့ကောင်းကောင်းမွန်မွန်ဆက်ဆံဖို့ပါဖို့ပြောမှာပဲအဲ့မှာဇွန်မင်းထွန်းကပြောနေတာကဝါရုမိုင်းလာရုဟာတဲ့အဲ့ဒီဟိုနေလောင်းကစားဝိုင်းနေနဲ့ဘာတွေနဲ့ပတ်သက်လို့ခေါင်းဆောင်တွေပါပါဝင်နေတာတဲ့ကျွန်တော်တို့ကအဲ့ဒေတာတွေကိုထိထိရောက်ရောက်အဲမကုတ်ကဲနိုင်ဘူးတဲ့မအုပ်ချုပ်နိုင်ဘူးတဲ့ဒါကြောင့်မလို့အဲ့ဒေတာတွေကိုကျွန်တော်တို့လက်အောက်ကိုပြန်ရအောင်အဲတိရုနဲ့ကျွန်တော်တို့နဲ့ပေါင်းပြီးလုပ်မှဖြစ်မှာတဲ့ပြောသွားတယ်ဇွန်မင်းထွန်းကတမ်းပြောက်မှာအခုပေါ်ဆောင်နေတဲ့ဒီ10270 ဆစ်စေးရဲ့ပေါ်ကိုရောဘယ်လိုမြင်မိပါလဲဆရာမအခုကရှင်းပြေပေါ်အပါလီနောက်ကျအထိပါနေနေထင်းကျုံမှုတွေကမြောက်ပိုင်းအဖွဲ့တွေလေဗယ်ချုံမှုတွေကိုနောက်ပိုင်းအဖွဲ့တွေကလုံးဆောင်နိုင်တာဒီလည်းရှင်းနေပြီလေသူတို့ဒီနေကြီးတွေကိုဆက်လက်ထင်းကျုံထားနိုင်မလားအကယ်၍တရုတ်နိုင်ငံကိုစစ်ကောင်စီကပန်ကြားပြီးနောက်ပိုင်းအဖွဲ့တွေကိုပြန်ထုတ်ပေးဖို့ကြောက်ခိုင်းတာမျိုးရောဖြစ်လာနိုင်မလားအဲ့လိုဖြစ်ခဲ့ရင်နောက်ပိုင်းအဖွဲ့တွေကရောပြန်ထုတ်ပေးမယ့်အလားအလာမျိုးရောဖြစ်လာနိုင်သာသလားဆရာမဘယ်လိုရှင်းပြလိုက်ပါမလဲအကျမပြောပြီးပြီလေကိုကအဖွဲဝင်တာကသူတို့ဒေတာကိုသူတို့ပြန်ယူတာပြန်ဆုပ်ပေးမှာမဟုတ်ဘူးသူတို့ဒေတာသူတို့ပြန်ယူပြီးရင်သူတို့အဲ့မှာအချိန်ကဒေတာတည်ဆောက်ကြမှာအဲ့တော့တရုတ်ကလည်းဝင်ပြောလို့မရဘူးလေသူဝင်ပြောလို့ရရင်အစိုးရကပြောမှာပေါ့ပြောမရလို့ဒီလိုပဲနေနေခင်ဗျာအဲ့ဒီကိုကဒေတာတို့ဘာလို့ကအဲဘုခင်ညွန့်နုခက်ကစကောင်အဲဟိုနေ့ကဗာလဲနာဝတနာဖာမပြက်ပြက်အောင်လုပ်ထားတာလေအဲ့တော့အဲ့ဒီလူတွေအကုန်လုံးမောင်းထုတ်လိုက်ပြီးကိုကအရင်အဖွဲပေါ့ကျမတို့ပါတီကနေခွဲထွက်သွားတဲ့ဖုံမိသားစုပေါ့အဲ့ဒီမိသားစုကအခုပြန်ယူတာပဲပြန်ယူတော့သူတို့ဒေသသူတို့ပြန်တည်ဆောက်မှာပေါ့ဘယ်ပြန်ထွက်ပြေးမလဲမဟုတ်တာကြီးဟုတ်ကဲ့ဆရာမတရုတ်နိုင်ငံကတရုတ်နိုင်ငံက BI ပြောချက်ကိုလည်းပြီးတဲ့ကောင်တဲ့ဖော်ကျင်နေတဲ့အစီအစဉ်ရှိနေတော့စကောင်းတော်မင်းအောင်လိုင်ကလည်းအခြေရင်းရှိတိုင်းပြည်ပေါ်မထင်းနေနိုင်ပြီးတော့တိုင်းပြည်မှာမတည်ငြိမ်မှုတွေဖြစ်နေတဲ့အတွက်ဒီ DPI ပရောဂျက်လုပ်ငန်းတွေကပြီးမတတ်နိုင်ဘူးဖြစ်နေတယ်ပေါ့ဒီအပေါ်တရုတ်ကမြောက်ပိုင်းအခွဲတွေရဲ့ဒီစစ်စစ်ရေးနောက်ွယ်ရတွေပြီးအားပေးပြီးမြန်မာပြည်မှာစစ်ကောင်းဆောင်မြန်မာပြည်မှာကောင်းဆောင်အသင့်နိုင်ငံရေးကောင်းဆောင်အသင့်အကြောင်းလဲဖြစ်ဖို့တွန်းအားပေးတာမျိုးရောဖြစ်လာနိုင်ပါလားဆရာမဘယ်လိုယူဆပါပါလဲဆရာမကျမခုနခင်ဗျားကိုပြောပြီးပြီဗမာပြည်ရဲ့အနာဂတ်ရေးကိုအဆုံးဖြတ်ပေးမှာကျမတို့ပြည်သူတွေပဲအဆုံးဖြတ်ပေးမှာအဲ့တော့ဗမာပြည်မှာကျမခုနလည်းပြောလိုက်ပြီးပြီလေဒီစစ်အာဏာရှင်စနစ်ရှိနေတယ်ကျမတို့ငြိမ်းချမ်းရေးလည်းမရနိုင်ဘူးကျမတို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးလည်းမရနိုင်ဘူး BRI မပြောနဲ့ဘာမှမဖြစ်နိုင်ဘူးအဲ့တော့ကျမတို့ကဒီစစ်အာဏာရှင်စနစ်ကိုအရင်ပြုတ်အောင်လုပ်အောင်မှာအဲ့တော့ဒီတပွဲမှာတော့ကျမတို့အပြတ်ချရတော့မှာပြီးမှဟိုတရုတ်ရှိရအကူအညီယူလာတို့အမေရိကန်ယူလာတို့ထိုင်းယူလာတို့အဲ့ဒါပြီးမှဆွေးနွေးကြတာပေါ့အခုကတော့ဒီစစ်အာဏာရှင်စနစ်တိုက်ဖျက်ရေးပဲဒီကိစ္စမှာတရုတ်ကအကျမတို့ပြည်သူလူထုစိတ်ထိခိုက်အောင်လုပ်ရင်သူ့လည်းပြည်သူလူထုကမုန်းမှာပဲဒါလည်းသူသိပုံရပါတယ်ဟုတ်ကဲ့ဆရာမချစ်ဆက်ပြောလို့ကောင်းရှိဦးမလားဆရာမသူတို့ကဒီလိုပြတရုတ်ကဟိုဒီစစ်ဆိုးရတွေနဲ့ပတ်သက်လို့သူတို့သင်္ကန်းစာကောင်းကောင်းယူထားပြီးပြီနော်ဟိုမြစ်ဆုံကိစ္စဆိုဆိုရတော့နော်အဲ့တော့မြစ်ဆုံကိစ္စတုန်းကလည်းသူတို့ကသူတို့ညီကုန်းချုပ်ထားပြီးပြီငါတို့ကတဲ့ဆက်ဆံတဲ့နိုင်ငံတစ်နိုင်ငံနဲ့ဆက်ဆံတဲ့အခါမှာအစိုးရချင်းချင်းပဲဆက်ဆံရမှာမဟုတ်ဘူးပြည်သူနဲ့ပါဆက်ဆံရမှာတဲ့ပြည်သူနဲ့ပြည်သူ people to people ပေါ့နော်အဲ့ဒါမျိုးတွေကပါဆက်ဆံရမှာတဲ့ဒါမှတခုခုဖြစ်လို့ရှိရင်ငါတို့ကပြောပြနိုင်မှာရှင်းပြနိုင်မှာတဲ့အဲ့တော့
တဘောကသူတို့ပောက်ထားပြီးပြီအဲအဲ့ဒါသူတို့ညီကုန်းချုပ်ထားတာမျက်စုံကိစ္စတွေอ่ะဒါကြောင့်မို့ခင်ဗျာတတိထားမိလားဥသိမ့်စိန်ခေ NLD ခေဖိတ်လိုက်တာတေးကွက်နဲတဲ့လူတွေလားလူမျိုးစုအဖွဲ့အစည်းရောဗမာပြည်အစအေးဆရာတွေအကပညာရှင်နဲလားဖိတ်တာသူကအဲ့ဒါဖိတ်ဖိတ်ပြီးသူ့တိုင်းပြည်ကသူ့ရဲ့သဘောထားကိုပေါ့ဗျာသူ့ soft power တွေကိုပြတာပေါ့ဗျာသူ့ပေါ့အမြင်ဟိုနေမပြောင်းတော့ဒီသင်္ကားစာသူတို့ရှိထားတာပဲ